ဟယ်လိုချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာညချမ်းပါခင်ဗျာဒီနေ့စက်တင်ဘာ23ရက်နေ့ညပိုင်းသတင်းလေးတွေကိုကျွန်တော်တင်ပြပေးပါမယ်နော်အခုလေကြောင်းတိုက်ခိုက်မှုဟာနာရှုံမြို့ကိုစစ်ကောင်စီလက်လွတ်လိုက်ရကတိုက်ပွဲတွေငြင်းသက်ပြီးနောက်၄ချိန်မြောက်တိုက်ခိုက်မှုလည်းဖြစ်ပါတယ်ဖေဖော်ဝါရီလ၁ရက်မှာ2024ခုနှစ်စက်တင်ဘာလ20ရက်အထိဖမ်းဆီးခံရသူစုစုပေါင်း 12,000 ကျော်ရှိပြီးအဲ့ဒီတည်းက 12,000 နီးပါးဟာအချင်းထောင်တွေထဲမှာဖမ်းဆီးခံထားရဆဲဖြစ်တယ်လို့နော်အမေစုဟာသအမေစုတဲ့သေးတဲ့လူလားအသက်အားလုံးကပြီးတော့အဲ့ဒီထောင်ထဲမှာသူဖမ်းပြီးတော့ထဲရတဲ့အထောင်ထဲမှာတော့တပတ်တခါသူကတည်တဲ့ပုံမှန်တန်းပေးတာ။နော်အဲ့ဒါတော့တည်တယ်ပေးတာတော့ငါတို့ကတနေ့ပေါ်မှာအမေရိကန်ဆိုရင်နေ့တိုင်းပဲသူတို့တာတာ။ထုတ်တယ်ရိုက်တယ်တတ်တယ်ပတိတ်ကြည့်တယ်ဒီအဲ့ဒီထောင်ထဲမှာဆိုရင်နေ့တိုင်းဖြစ်နေတာ။စစ်ကောင်စီလေကြောင်းညံကိုစိုးရိမ်ပြီးညအချိန်မှာခုံမောင်းသွားလာနေရတဲ့ကုန်တင်ဆက်လေတစ်စီးဟာပေါက်တော့မြွနဲ့လက်မယားကြီးအတွင်းမှာစက်တင်ဘာလ20ရက်နေ့ကမြို့မြုပ်သွားခဲ့တယ်လို့သိရပါတယ်။မြောက်ပင်ပေးပြီးရယူထားတဲ့ငွေကြီးနဲ့အကြမ်းဖက်မှုလုပ်နေဓာတီကိုရပ်တန့်ပေးဖို့အတွက်အိန္ဒိယစိုးရနဲ့ဘင်္ဂလားဒေ့ရှ်ရာကိုတောင်းဆိုနေတာတွေကိုလည်းဖြစ်ပေါ်လာတာကိုတွေ့ရပါတယ်။ဖျောက်ဖက်စစ်တဲ့တောက်ခံနိုင်အောင်ကျင်တော့သတိရှိစက်ခြင်းဒီလိုပဲပြောရင်နောက်တဆင်မနာပြည်တစ်ခုဟာ MMA DNA AA MUI PDF အပေါ်ဝင် BBLA PLA အစရှိတဲ့ရှမ်းမြောက်တခွင်လုံးရဲ့တပ်ပေါင်းစုကြီးရဲ့နောက်တဆင်မနာပြည်တစ်ခုဟာရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းကိုဖြစ်မလားပြည်ဦးနဲ့မန္တလေးကိုဖြစ်မလားဆိုတာပထမဆုံးသဘောအနေနဲ့မြို့တာစစ်ကြောရေးမှူးနဲ့ရဲတအုပ်ကို PDF တိုက်ခိုက်မှုကြောင့်တိုက်ဆုံသွားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါရဲ့နော်အဲ့တော့သူတို့ကဒီမန္တလေးတိုင်းမြို့တာရဲစခန်းမှာစစ်ကြောရေးမှူးနဲ့ရဲနှုတ်လိုက်ပါလာဒီကောက်ကိုသတင်းအရစောင့်ဆိုင်တိုက်ခိုက်ရတဲ့တအုပ်တိုက်ဆုံပြီးတအုပ်ဒဏ်ရာရှိကြောင်း Hero Defense Force စတင်မှာ23ရက်နေ့ကသတင်းထုတ်ပြန်လိုက်ပါတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါရဲ့နော်နောက်ထပ်သတင်းတစ်ပုဒ်ကတော့ MMDAA တွေးဆောင်ဆွေးနွေးရေးသဘောထားကိုစစ်ကောင်စီကဘုံကျဲတိုက်ခိုက်ဆွဲဆုပ်ပြဟုဆိုဆိုတဲ့သတင်းပဲဖြစ်ပါရဲ့နော်အဲ့တော့အားလုံးသိတဲ့အတိုင်းပဲ MMD ကဘလောက်ပဲကြီးညာချက်တော့သူတို့တစ်ဖက်သက်ကြီးကြီးညာတဲ့ချက်ထုတ်တဲ့အပေါ်မှာစစ်ကောင်စီကမခန့်လေးစားလုပ်ပြီးတော့ဘုံအောင်လာချဲသွားတယ်ဆိုတာကိုအားလုံးလည်းသိပြီးဖြစ်ပါရဲ့နော်အဲ့တော့ MMD ရဲ့သဘောထားကတော့ပြန်ပြီးတော့ပြင်ရမယ့်အခြေအနေမှာရှိပါရဲ့နော်โอเคနောက်ထပ်သတင်းတစ်ပုဒ်ကတော့တဲ့ရခိုင်တီးတဲ့စစ်အာဏာရှင်အဆက်ဆက်ဤတန်းကိုအလူအလဲခံရဆုံးပြည်နယ်တစ်ခုဖြစ်တယ်ဆိုသတ်မှတ်ထားတာဖြစ်ပါရဲ့နော်အဲ့တော့အားလုံးလည်းသိတိုင်းပဲရခိုင်ရတာခုအချိန်မှာလူမျိုးရေးပဋိပက္ခပေါင်းမြောက်များစွာကြုံတွေ့နေရသလိုဒီမင်းအောင်လိုင်ကိုလည်းတော်လှန်နေရတာဖြစ်ပါရဲ့နော်အဲ့တော့ဒီကဒါလီစွာအမျိုးတွေပေါ့နော်စိတ်မပြတ်ပဲနဲ့ကျွန်တော်တို့ဒီတခြားတိုင်းရင်းသားတွေကလည်းပေါ့နော်သင်တို့ကိုအမြဲတမ်းပဲကြည့်ရှုနေတယ်စောင့်မနေတယ်အားပေးနေတယ်ဆိုတာသိစေချင်ပါရဲ့နော်အားလုံးပဲ fighting ပါနော်ဒါလီစွာအမျိုးတွေနောက်ထပ်သတင်းတစ်ပုဒ်ကတော့စုဖွဲ့လေးချင်းမှုတွေလုပ်နေတဲ့ကံကောက်ခံအခြေဆိုင် PDF တရင်၅ခုဆိုတဲ့သတင်းလေးပဲဖြစ်ပါရနော်အဲ့ဒီတပ်ဖွဲ့အဲ့ဒီစုဖွဲ့လေးချင်းမှုတွေမှာကံကောက်ခံ PDF တရင်တွေဖြစ်တဲ့အမှတ်73 56 79 78လို့ပါဝင်ပြီးဇူလိုင်24မှာစတင်ပြုလုပ်ခဲ့တာလို့သိရပါတယ်တဲ့အဲ့တော့စုဖွဲ့မှုတွေလုပ်လာတဲ့အခါမှာတော်တော်လေးကိုစီလုံးပြီးတော့တိုက်ပွဲဖော်ဆောင်တဲ့အခါမှာလည်းတော်တော်လေးကိုအောင်မြင်နိုင်မယ့်အနေအထားတွေကိုတွေ့ရမှာဖြစ်ပါရနော်ဟုတ်ပြီကျွန်တော်တို့ခုန MMD နဲ့ပတ်သက်တဲ့သတင်းနဲ့ပတ်သက်ပြီးတော့ဗောနော်အဲ့လာရှုကိုဘုံချဲသွားတဲ့သတင်းအတူလေးကျွန်တော်တစ်ချက်နားထောင်ကြည့်လိုက်တော့တိုက်ပွဲဖြစ်ပွားခြင်းမရှိဘဲလာရှုမြို့ပေါ်ရှိလူနေရပ်ဘွက်တွေကိုဘုံချဲတိုက်ခိုက်တဲ့စစ်ကောင်စီရဲ့နှုတ်ရဟာငြိမ်းချမ်းရေးနှမ်းစင်ကိုမြင့်တင်နိုင်ဖို့အတွက်ဆောင်ရွက်နေကြတဲ့သူတို့ရဲ့ဂျိုးပန်ကိုအလဟသက်ဖြစ်စေမှတေးကြတယ်လို့ MMDA ကထုတ်ပြန်ပါတယ်စက်တင်ဘာလ27ရက်နေ့ညပိုင်းချိန်မှာစစ်ကောင်စီကလာရှုမြို့ပေါ်ကိုလေကြောင်းကနေညအမြင့်ဘုံတွေနဲ့နှစ်ချိန်လိုင်းရောက်ကျဲချခဲ့ပြီးနောက်အခုလိုတုံ့ပြန်လာတာဖြစ်ပါတယ်အခုလေကြောင်းတိုက်ခိုက်မှုဟာလာရှုမြို့ကိုစစ်ကောင်စီလက်လွတ်လိုက်ရကတိုက်ပွဲတွေငြင်းသက်ပြီးနောက်လေးချိန်မြောက်တိုက်ခိုက်မှုလည်းဖြစ်ပါတယ်စစ်ကောင်စီရဲ့ပြင်းမှတ်တွေဟာမြို့ပေါ်ရှိစာတင်ကျောင်းတွေနဲ့အခြားအများပြည်သူဆိုင်ရာအဆောက်အုံများလူနေရပ်ကွက်တွေကိုပါပြင်းမှတ်ထားခြင်းဖြစ်လို့ပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်ကိုလေလူရှူပြီးလူအခွင့်ရေးကိုနင်းချေတဲ့ရက်ဆက်ကြမ်းကြုတ်တဲ့အပြုအမူမျိုးဟာရင်းချင်းလုံခန်းစင်ကိုကျိုးပန်းနေသူတွေအားလုံးကိုအလဟသက်ဖြစ်စေမယ်လို့ MNDA ရဲ့ထုတ်ပြန်ချက်မှာဖော်ပြပါရတယ်။စက်တင်ဘာလ27ရက်ညပိုင်းကစစ်ကောင်စီရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်လာရှုမြို့ရက်ကွက်စနစ်ရှိအမှတ်3အခြေခံပညာထက်တန်းကျောင်းမျက်နှာချင်းဆိုင်ရှိလူနေအဆောက်အုံပေါ်နဲ့ရက်ကွက်တင့်ရဲ့အရင်စီမင်းတရားဌာနရှိလမ်းမပေါ်ကိုကြားရောက်ပောက်ကွဲခဲ့တယ်လို့သိရပါတယ်။ကဲနော်။အဲ့တော့ MMD ကတော့သူတခုတော့ပြန်ပြီးတော့အမြန်ဆုံးအမြန်ဆုံးဆုံးဖြတ်ရမယ့်အချိန်ဖြစ်ပါတယ်နော်။
အဲ့တော့ဒါတော့ပြည်သူတွေကတော့အားလုံးရဲ့ဒီတရုတ်ရဲ့ဖိအားရှိဆိုတော့တည်တယ်ဒါပေမဲ့လည်းဘလောက်ပဲသူတို့ဘလောက်ပဲလက်နဲ့ချမယ်ဘလို့ပဲပြောပြောပေါ့နော်စစ်ကောင်စီကတော့သူတို့လာရှိုးကိုပြန်မပေးဖြစ်သူတို့ကတော့ငင်းနေမှာမဟုတ်ဘူးနော်အဲ့တော့ဂျားထဲမှာတော့ MD ရဲ့ဒီဆုံးဖြတ်ချက်တွေအပြောင်းအရွှေ့တွေကျွန်တော်မကြခင်မှာပြန်မြင်ရမယ်လို့ယုံကြည်ပါတယ်နော်နောက်ထပ်သတင်းတစ်ခုကတော့ဒီနိုင်ငံရေးအကျဉ်းသားတွေကိုဖိနှိပ်မှုလုပ်နေတယ်ဒီတေတံပေးဖို့လုပ်နေတယ်ဆိုသတင်းတွေပြန့်နေတယ်ပေါ့နော်အဲ့ဒီသတင်းနဲ့ပတ်သက်ပြီးကျွန်တော်တခြားနားထောင်ကြည့်အောင်နော်အဲဒီလက်ရှိဖမ်းခံထားတဲ့လူတွေမှာလည်းနိုင်ငံရေးအကျဉ်းသားဟောင်းတွေပါတယ်ဆိုလို့ကျွန်တော်ကသိထားရတယ်ပေါ့နော်အဲ့တော့အဲ့ဒီလူတွေကိုလည်းအခုစစ်ကြောရေးရနေအဲဒီစစ်ကြောမှုတွေကိုစူးစူးဝါလုဆောင်နေဆိုတာလည်းကျွန်တော်တို့ကကြားနေရတယ်အဲဒီအတွက်တော့ကျွန်တော်တို့စိုးရိမ်မှုတွေအဲကျွန်တော်တို့ဖွဲ့စည်းကိုယ်တိုင်မှာလည်းရှိလို့နိုင်ငံဟောင်းတွေမှာလည်းရှိကြတယ်ပေါ့နော်တစ်ဖက်ကနေလည်းဒီလိုမျိုးဖမ်းဆီးခံရတဲ့ကိစ္စတွေနဲ့ပတ်သက်ပြီးကျွန်တော်တို့ဒါဒီအချက်လက်တွေကိုစနစ်တကျရရှိဖို့တော့စူးစမ်းဆောင်ရွက်နေရမျိုးရှိပါတယ်ဗျနိုင်ငံဟောင်းတွေကိုစစ်တပ်ကပြန်လည်ဖမ်းဆီးနေတာဟာလူခွင့်ရေးကိုပေါ်ပေါ်ထင်ထင်ချူဖောက်နေတာဖြစ်တယ်လို့နိုင်ငံဟောင်းတွေကဆိုပါတယ်အဲဒါကြောင့်ပြည်တွင်းမှာရှိတဲ့နိုင်ငံရေးကျင့်သူတွေကိုလုံခြုံရေးကူညီပေးနိုင်ဖို့စီစဉ်မှုတွေလည်းပြုလုပ်နေတယ်လို့အရေးကြီးသူများဖွဲ့ကဥဆောင်တောင်ဝန်ကံမဆူဆူမေယွန်းကပြောပါတယ်။ Okay เนาะဒါကတော့နိုင်ချင်းတွေရဲ့အခြေအနေလေးဖြစ်ပါတယ်เนาะ။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းခဲ့တဲ့2022ခုနှစ်ဖေဖော်ဝါရီလ1ရက်မှ2024ခုနှစ်စက်တင်ဘာလ20ရက်အထိဖမ်းဆီးခံရသူစုစုပေါင်း 2,000 ကျော်ရှိပြီးအဲ့ဒီတဲက 2,100 နီးပါးဟာအချင်းထောင်တွေထဲမှာဖမ်းဆီးခံထားရဆဲဖြစ်တယ်လို့အရေးကျဉ်းသားများကုညီဆောင်ချရတဲ့အတင် AEPP ရဲ့စည်ရင်းတွေရသိရပါတယ်။ကဲနော်2,800ဖမ်းတာ2,100အခုချိန်ထိဖမ်းခံရအောင်ဆိုတဲ့နေသားလေးဖြစ်ပါရဲ့နော်။ကဲနောက်ထပ်ကျွန်တော်ဒီနိုင်ငံရေးကျဉ်းသားနဲ့ပတ်သက်ပြီးတော့ထူးထူးခြားခြားအတန်ထွက်လာတဲ့မမိုးရဲ့ဗီဒီယိုဖိုင်ကိုတစ်ချက်လောက်ကြည့်အောင်နော်။နောက်ပါမစိုးအကောင်လုံးလွယ်မှာဒီမေလို့မသိလို့စင်ဘာမှမလွယ်ဘူးပြီးတော့အခုတချို့အခုသူတေတံပေးတဲ့နိုင်ငံရေးသမား CDM တွေကိုအချင်းထောင်ထဲမှာနော်။အဲ့ဒါတွေလည်းသူများတွေဗီဒီယိုတင်တာတခုပဲသူတို့လောက်လို့ရတယ်။နော်ဘယ်လိုလုပ်ရမလဲဘယ်လိုမျိုးကဲတင်ရမလဲဒီ၅ယောက်ကိုမရောက်လိုက်တည်တံပေးတော့မယ်လောက်လို့ဒီ၅ယောက်ကိုလေဒီ၅ယောက်လာကြံနေတဲ့အယောက်ထောင်အပေါင်းပေါင်းများစွာလာအဲ့ထောင်ထဲမှာဆိုရင်မရောက်လည်းမသိမချင်းငါတို့ကဲတင်လို့မရဘူးအဲ့တော့မရောက်လိုက်တည်ဖို့ကငါတို့ရင်းမုံငွေစာပေးရမယ်ပြီးတော့ကြီးစံဖို့စာရမယ်နဲ့နာတီစာရမယ်ဒီမအေလို့အများကြဆောင်တော့သူ့ရစ်ခွေစစ်တာသူ့ရအမိတ်ကိုနာခံနေတဲ့စစ်ခွေစစ်တာစစ်မအေလို့ဒီပေါ့နော်အစစ်တော်ထိုးနေတဲ့ဘယ်နေရာမဆိုအဲ့ဒီသူ့ရလူတွေကိုကိုရအောင်ချိန်မောင်းရမယ်ကိုတိုက်ထောက်ရမယ်နော်သူမသိလို့စီးသူမကြဆောင်လို့စီးဘယ်အရာမဆိုသူကောင်းလုံးလုပ်လို့ရတယ်ထောင်ထဲမှာကြံနေတဲ့နိုင်ငံရေးသမားနော်အမေစုကအစအမေစုတဲ့သေးတဲ့လူတာအသက်အားလုံးကပြီးတော့အဲ့ဒီထောင်ထဲမှာသူဖမ်းပြီးတော့ထဲထားတဲ့ထောင်ထဲမှာသူကတပတ်တစ်ခါသူကတည်တံပုံမှန်တန်းပေးတာနော်အဲ့ဒါတော့တည်တံပေးတာတော့ငါတို့ကတည်ပုံမှန်အမေရိကန်ဆိုရင်နေတံပဲသူတို့တာထုတ်တယ်ရိုက်တယ်တတ်တယ်ပဒိန်ချစ်တယ်အဲ့ဒီထောင်ထဲမှာဆိုရင်နေတံဖြစ်နေတာတပတ်တစ်ခါမဟုတ်ဘူးနော်တတိယပေါ်မှာကြကြမတစ်ခါအောင်မြင်အောင်လိုက်တည်တံပေးတယ်မဲ့ဒီ၄ယောက်၅ယောက်မဟုတ်ဘူးအမေရိကန်ဆိုရင်သူတို့တွေကနေ့တညတည်းထုတ်တယ်ရိုက်တယ်နှိမ့်ဆက်တယ်အနိုင်ကျင့်တယ်ရောက်မှတယ်နေ့တိုင်းပဲအဲ့ဒီထောင်ထဲမှာအဲ့တော့မတော်သွေးအေးလို့မရဘူးလေဘာဖြစ်လို့နေ့တညတည်း၃နှစ်ကျော်အတွင်းထဲမှာနေ့တိုင်းညတိုင်းပဲအလူခံတာလဲအကောက်ပြတ်တာလဲအလူခံတာပဲအကောက်ဘယူတက်လာမတက်လာပြောအလူခံတာကိုသိတယ်လေမင်းအောင်လိုက်မသိမချင်းအဲ့ဒီမြန်မာဒီမှာစီးတဲ့လူတွေငါတို့ရဲ့နိုင်ငံရေးသမားတော်သူတို့ရဲ့လက်ထက်မှာစီးတဲ့လူတွေအားလုံးသူတို့နှိမ့်ဆက်မှာပဲရောက်မှာမှာပဲသူတို့ဒလန်တကောင်တင်လို့စီနိုင်ငံရေးသမားတယောက်သူတို့တပြီဒါပေမဲ့တတိမပေါ်ဘူးเนาะအာသူတို့တလိုက်တာအများပြပြီးတော့အဲ့ဒီ၅ယောက်ကတော့မကဘူးအခုနေတော့တင်တဲ့နေ့တန်းညတန်းသူများတွေကပြီးတော့တင်ပြတာဘယ်လိုမျိုးကူညီရမလဲဘယ်လိုမျိုးကဲတင်ရမလဲဒီ၅ယောက်ကမင်းအောင်လိုက်သေးတယ်မပေးအောင်၅ယောက်မကဘူးပြီးတော့နေ့တန်းညတန်းသူထုတ်တာသူရိုက်တာသူတို့နှိမ့်ဆက်တာရိုက်သားလိုက်တာလဲဟိုအပြအယောက်ပေါင်းများစွာပဲเนาะငါတို့လောက်ရမှာတခုကတော့မင်းအောင်လိုက်ကိုတိုက်နေတဲ့ PDF တွေကငါတို့ထောက်ပံ့ပေးရမယ်ကဲဒါကတော့မမွေးဗီဒီယိုဖြစ်ပါတယ်เนาะအဲ့တော့ဒီနိုင်ချင်းနေတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တော်တော်လေးကိုကြည့်ကြပြပြန်လဲ online မှာတွေ့နေရဖြစ်ပါတယ်เนาะထပ်ပြီးတော့လဲဗောနော်ဒီရခိုင်သတင်းရအနေကြီးညာထားတဲ့ဒီနိုင်ချင်း၅ယောက်ကိုတည်တံပြမယ်ဆိုသတင်းလေးကိုလည်းတစ်ချက်ဖတ်ကြည့်လောက်เนาะဒီမိုကရေစီအရေးတက်ကြွလှုပ်ရှားသူ၅ယောက်ကိုစစ်ကောင်စီကကွပ်မျက်ဖို့စီစဉ်နေတာကိုရပ်တန့်ပေးဖို့လူ့အခွင့်အရေးဆိုင်ရာ ASEAN ပါလီမန်အမတ်များအဖွဲ့ APHR ကစက်တင်ဘာလ20ရက်နေ့မှာတောင်းဆိုလိုက်ပါတယ်ဒီမိုကရေစီအရေးတက်ကြွလှုပ်ရှားသူ၅ယောက်ကိုလာမယ့်စက်တင်ဘာလ24ရက်နေ့မှာကွပ်မျက်ဖို့အတွက်စီစဉ်နေတယ်လို့သိရှိရပြီးပြည်သူတွေမဒီမိုကရေစီအရေးတက်ကြွလှုပ်ရှားသူ၅ယောက်ကိုစစ်ကောင်စီကကွပ်မျက်ဖို့စီစဉ်နေတာကိုရပ်တန့်ပေးဖို့လူ့အခွင့်အရေးဆိုင်ရာ ASEAN ပါလီမန်အမတ်များအဖွဲ့ APHR ကစက်တင်ဘာလ20ရက်နေ့မှာတောင်းဆိုလိုက်ပါတယ်ဒီမိုကရေစီအရေးတက်ကြွလှုပ်ရှားသူ၅ယောက်ကိုလာမယ့်စက်တင်ဘာလ24ရက်နေ့မှာ
ကွက်မြတ်ဖို့အတွက်စီစဉ်နေတယ်လို့သိရှိရပြီးပြည်သူတွေအထူးစိုးရိမ်နေကြတာဖြစ်ပါတယ်။သူတို့၅ယောက်ဟာ2023ခုနှစ်မေလ18ရက်နေ့ကရန်ကုန်မြို့ကအင်းစိန်ထောင်တွင်းမှာအမှုကိုတကားပိတ်ကြားနာကစစ်ကောင်စီကပေးတန်းချမှတ်ခဲ့တာပါ။ရန်ကုန်မြို့ပတ်ရထားပေါ်မှာ2022ခုနှစ်ကရဲအရာချီ6ယောက်သေဆုံးခဲ့ရတဲ့ဗနက်ပစ်ခတ်မှုမှာပါဝင်ပတ်သက်တဲ့သူတို့ကိုပြည်တံတွေရှာမှတ်ခဲ့တာပါ။ APHR ရဲ့ဥက္ကဋ္ဌဖြစ်သူမာစီခရစ်စတီဘာရန်ဟာအင်ဒိုနီးရှားအောက်လွှတ်တော်အမတ်တယောက်လည်းဖြစ်ပြီးတည်တံပေးဖို့စီရင်ချက်ကိုချုပ်ရှားခဲ့ပြီးတော့အတင်းသားတွေကိုချွေးချက်မရှိအမြန်ဆုံးလွှတ်ပေးဖို့ကိုလည်းမြန်မာစစ်တပ်ထံမှတောင်းဆိုထားတာဖြစ်ပါတယ်။ကဲဒါတော့ဒီနိုင်ချင်းကောင်းနဲ့ပတ်သက်ပြီးမှနော်တနိုင်ငံလုံးကအတန်ထွက်ပြေးနေကြတဲ့အခြေအနေပဲဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ဆက်ဆက်ပြီးတော့ရခိုင်သတင်းလေးတစ်ချက်တော့သွားကြည့်လိုက်အောင်နော်။ဘွမ်းမြို့နယ်မြောက်ဘက်ကန်းကောတောင်ရွာမှာတက်ဆွေးနေတဲ့စစ်ကောင်စီစစ်ကြောင်းကိုအရခတက်တော် AA ကဒရုန်းနဲ့တိုက်ခိုက်ခဲ့တာကြောင့်စစ်ကောင်စီတပ်ကဗိုလ်ကြီးအဆင့်ရှိသူစစ်ကြောင်းမှုတစ်ယောက်သေဆုံးသွားတယ်လို့သိရပါတယ်။ဆက်သွားတင်ဆိုင်မှာစစ်ကောင်စီအရာရှိတစ်ယောက်ကိုမြေမြုပ်တကြိုခဲ့တာဖြစ်တယ်လို့တကြိုရွာမှာပါဝင်ခဲ့တဲ့ပြည်သူစစ်တွေကိုကိုးကားပြီးဒေသခံတယောက်ကလည်းအတိအပြုပြောဆိုပါရယ်။နောက်ကင်းဆောင်နေတဲ့စစ်ကောင်စီတပ်သားတယောက်ကိုမေးကြည့်တဲ့အခါမှာလဲအေးကဒရုန်းနဲ့တိုက်ခိုက်ခဲ့လို့ခြေထောက်တစ်ဖက်ချီမှန်ပြီးသွေးထွက်လုံကသေဆုံးသွားတာလို့အတိအပြုပြောဆိုပါရယ်။သေဆုံးသွားတဲ့ဗိုလ်ကြီးရဲ့အမည်နဲ့တရင်နာမည်ကိုတော့လောလောဆယ်မှအတိမပြုနိုင်သေးပါဘူး။ဂွားမြို့နယ်မြောက်ဘက်မန္တလေးလောက်အကွာမှာတည်ရှိတဲ့ကန်းကောတောင်ရွာမှာတက်ဆွဲထားတဲ့စစ်တပ်ဟာဂွားမြို့အခြေဆိုင်963တရင်ကဖြစ်ပြီးထိုက်တိုက်ရင်ဆိုင်တိုက်ပွဲတွေလည်းမကြခဏဖြစ်ပွားနေတယ်လို့စီရေးတရင်မြေကပြောဆိုပါရယ်။စစ်ကောင်စီလေကြောင်းရန်ကိုစိုးရိမ်ပြီးညအချိန်မှာခုံမောင်းသွားလာနေရတဲ့ကုန်တင်ဆက်လေတစီဟာပေါတော်မြို့နယ်လက်မယာမြေအတွင်းမှာစက်တင်ဘာလ20ရက်နေ့ကမြင့်မြုပ်သွားခဲ့တယ်လို့သိရပါရယ်။ညနေနာရီလောက်ကလက်မယာမြေအတွင်းကလက်မယာတဒါကွန်ကရစ်တိုင်ကိုဆက်လင်နဲ့ဝင်တိုင်နေရာကနေမြင့်မြုပ်သွားရတာဖြစ်တယ်လို့မြင့်မြုပ်သွားတဲ့ကုန်သေးတွေနဲ့နှိဆက်သူတယောက်ကနရီဇရာတည်ဌာနကိုပြောပါရယ်ဆက်လေပေါ်မှာဆန် H650 အပါအဝင်အာလူကြက်သွင်းနေမယုံသိဆောင်နဲ့6ဖားရီစတဲ့ကုန်ပစ္စည်းတွေပါဝင်ပြီးစုစုပေါင်းဆုံးရှုံးမုန်တံမိုးဟာကြက်သိန်း3,900လောက်ရှိတယ်လို့ဆိုပါရယ်အဲ့ဒီပစ္စည်းတွေဟာကြောက်တော်မြို့နယ်အပဝကြီးရွာကကုန်ပစ္စည်း2,000အပါအဝင်ကြောက်တော်နဲ့ဂုတ်ပီထောက်ကြီးရွာကကုန်သေးအမျိုးသမီး5ယောက်ရဲ့ကုန်ပစ္စည်းတွေဖြစ်တယ်လို့သိရပါရယ်အဲ့ဒီဆက်လေဟာရခိုင်ပြည်အတွင်းဒေသတစ်ခုနဲ့တစ်ခုအကြားအစုံဆန်သွားလာကုန်ကူးနေတဲ့ဆက်လေတစီဖြစ်တယ်လို့လည်းသိရပါရဲ့ရှင်။ဒီကနေ့ရရှိထားတဲ့ရခိုင်သတင်းလေးကိုကဲဒါကတော့ရခိုင်သတင်းလေးပဲဖြစ်ပါတော့နော်။အဲရခိုင်ပြည်မှာလည်းနေ့တိုင်းမှာတိုက်ပွဲတွေဖြစ်နေတာဆိုတာတွေ့ရပါတယ်နော်။ကျွန်တော်နောက်ထပ်သတင်းကတော့ကျွန်တော်တို့ဒီပေါ့နော်မနက်ကကိုရှယ်လေးလွင့်ခဲ့တဲ့သတင်းလေးဖြစ်ပါတယ်နော်။အဲ့တော့ဒီသတင်းကိုပြောမယ်ဆိုရင်ပေါ့နော်အခုဘင်္ဂလားဒေ့ရှ်မှာပေါ့နော်ရှိတ်ဟာစီနာထွက်ပြေးပြီးနောက်ပိုင်းမှာငြိမ်သွားပေမဲ့အခုပေါ့နော်လူမျိုးရေးပြိပခါတွေထပ်ပြီးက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 ြီးဖြစ်လာဆိုတွေ့ရပါတော့အဲ့ဒီလူမျိုးရေးပြိပခါတွေကလည်းဘယ်ကနေစတင်ကူးဆက်လာလဲဆိုတော့ဒီကျွန်တော်တို့ဒီရခိုင်နေဆက်ကနေပေါ့နော်ဒါကတော့ပြောမယ်ဆိုရင်စကားဆာရဲ့မိမွေးတဲ့လောက်ရက်တွေဆိုတဲ့အကြောင်းပေါ့နော်အသေးစိတ်ရှင်းပြထားတယ်ဒီကိုရှယ်လေးရဲ့ဗီဒီယိုဖိုင်တစ်ချက်လောက်သွားကြည့်လိုက်အောင်နော်လက်ရှိအခြေအနေများကိုနိုင်ငံတကာသတင်းအဖြစ်နဲ့ဂျပန် NHK News ကနေတင်ပြခဲ့တာလည်းဖြစ်ပါတယ် In March, a video believed to be shot in Rakhine circulated online, stirring up suspicions that some Rohingyas were in with the Myanmar military. The Arakan Army, an ethnic Rakhine armed group, says they saw Rohingyas among the prisoners of war. Among the POWs are Muslims forcibly drafted into the military. The military found itself a poor match for the Arakan army even before the forced conscription. So, it began supplying Muslims with weapons and allowed them to do whatever they wanted to do. Myanmar Witness, a human rights watchdog, examined the video and found evidence that backs up claims that the junta is recruiting Rohingyas. ဒါဆိုရင်တော့ဟုတ်ကဲ့ဒင်္ဂလားဒေ့ရှ်မှာဖြစ်နေတဲ့အခြေအနေတွေကိုမြန်မာအမေရိကန်သတင်းဌာနကယနေ့စုံစမ်းသိရှိရတဲ့အချက်လက်တွေထဲမှာတော့ရခိုင်ဒေသမြောက်ပိုင်းဒေသဘူးတီတောင်မောင်တော်ဒေသမှာရခိုင်တပ်တော် AA ကပြင်းထန်တဲ့ထိုးစစ်တွေထိုးစစ်ဆင်ခဲ့ခြင်းကြောင့်မြန်မာစစ်ကောင်စီနဲ့ပူးပေါင်းပြီးတိုက်ပွဲဝင်ပေးခဲ့ကြတဲ့
အာဆာနဲ့ ARA စတဲ့အကြမ်းဖက်အဖွဲ့တွေဟာဘလို့မှတောင်းမခံနိုင်တော့ပဲဘင်္ဂလားဒေ့ရှ်စစ်တကောင်းတောင်းတန်းဒေသဘက်ကိုဆုတ်ခွာသွားခဲ့ပြီးတဲ့နောက်၎င်းတို့ပူးပေါင်းခဲ့တဲ့အင်အားအချို့လည်းကြာဆုံးရသလိုဖမ်းခံခဲ့ရတာတွေလည်းရှိခဲ့ပြီးထို့အခြေအနေများကို၎င်းတို့လက်တော့ပြန်ဖို့အတွက်မြန်မာစကစထံကနေအမေရိကန်ဒေါ်လာ15သန်းမြအကူအညီတောင်းပြီးလက်ရှိစစ်တကောင်းတောင်းတန်းဒေသမှာနေထိုင်နေကြတဲ့လူမျိုးပေါင်းစုံဗုဒ္ဓဘာသာဝင်တို့ရဲ့အဆောက်အဦတွေနေအိမ်တွေကိုဖျက်ဆီးဖို့အတွက်ယခုလိုဘင်္ဂလားဒေ့ရှ်နိုင်ငံစစ်တကောင်းတောင်တန်းဒေသမှာအကြမ်းဖက်မှုတွေဖြစ်ပေါ်လာပြီးဖုံးတော်ကြီးကြောင်စာတင်ကြောင်ဇေဒီဖျားများလဲဖျက်ဆီးခံရတဲ့အခြေအနေတွေပေါ်ပေါက်လာတာကိုတွေ့ရပါတယ်အဆိုပါအာဆာနဲ့ ARE တို့ဟာစကစစီကငွေကြေးရရှိပြီးဘင်္ဂလားဒေ့ရှ်စစ်တကောင်းတောင်တန်းဒေသမှာယခုလိုဖျက်ဆီးနေတာကိုမခံနိုင်တော့တဲ့အဆိုအိန္ဒိယနိုင်ငံတရီပူရာပြည်နယ်မှာကြောင်းတက်နေကြတဲ့ဘင်္ဂလားဒေ့ရှ်ဗုဒ္ဓဘာသာဝင်တွေနဲ့အခြားနိုင်ငံတကာမှဗုဒ္ဓဘာသာဝင်တို့စုပေါင်းပြီးအခုလိုဒီကိစ္စတွေကိုရပ်တန့်အောင်ကင်ကွယ်ပေးဖို့ဘင်္ဂလားအစိုးရကိုတောင်းဆိုနေတာကိုတွေ့ရပါတယ်ကဲဘာသာရေးစစ်တွေပြန်ကြောင်းလာတယ်နော်ထို့ပြင်အဆိုပါအိန္ဒိယနိုင်ငံတရီပူရာပြည်နယ်မှာပဲကြောင်းတက်နေကြတဲ့နိုင်ငံတကာကဆရာတော်များဆိုပါဒေတာကတန်ဃာတော်များဖုံးတော်ကြီးများကလည်းအခုလိုအကြမ်းဖက်ပြီးဖျက်ဆီးခံရတဲ့ရိုဟင်ဂျာနဲ့အာဆာတို့ပူးပေါင်းဆောင်ရွက်ပြီးမြန်မာစစ်တပ်ကမြောက်ပင့်ပေးပြီးရယူထားတဲ့ငွေကြေးနဲ့အကြမ်းဖက်မှုလုပ်နေဒါတွေကိုရပ်တန့်ပေးဖို့အတွက်အိန္ဒိယအစိုးရနဲ့ဘင်္ဂလားဒေ့ရှ်အစိုးရကိုတောင်းဆိုနေတာတွေကိုလည်းဖြစ်ပေါ်လာတာကိုတွေ့ရပါတယ်။ကဲဒါဒီလောက်ပဲပေါ့နော်တရင်ကတော့အဲ့တော့အားလုံးသိတဲ့အတိုင်းပဲအခုဆိုရင်အိန္ဒိယနိုင်ငံတွေထိအောင်ပေါ့နော်မြန်မာတွေရဲ့ဒီမင်းအောင်လိုင်ရဲ့လှုပ်ရည်တွေပေါ့နော်ကူးဆက်ပြန့်နေလာဆိုတာတွေ့ရပါတယ်။အခုဒါဆိုတော့ဘင်္ဂလားဒေ့ရှ်မှာဆိုတော့စဖြစ်နေပေါ့နော်လူမျိုးရေးပဋိပက္ခတော်ပေါ့ဘာသာရေးတွေပါပါလာပြီပေါ့နော်အဲ့တော့စစ်တကောင်းတွေမှာရှိတဲ့ဗုဒ္ဓဘာသာတွေကိုဒီမွတ်စလင်စစ်တပ်နဲ့တကွာပေါ့နော်ဒီဘင်္ဂလားဒေ့ရှ်ကသွားယူမှအနိုင်ကျင့်တာဖြစ်ပါတယ်အဲ့တော့ဒါကရင်းစစ်မယ်ဆိုရင်တော့စစ်ကောင်စီရဲ့ရှို့တယ်မိပဲဖြစ်ပါတယ်เนาะအဲ့တော့အဲ့လိုမျိုးပဲထိုင်းနိုင်ငံမှာလည်းတော်တော်ကြီးကိုကြီးကြီးမားမားပြဿနာတွေစတက်မဲ့အခြေအနေရှိနေပါတယ်เนาะအဲ့တော့ဒါကြည့်မယ်ဆိုရင်တော့မင်းအောင်လိုင်းလှုပ်ရက်ကပေါ့เนาะနိုင်ဘေးပတ်ဝန်းကျင်နိုင်ငံတွေပါပေါ့เนาะအငငိမင်းရတဲ့အနေထားမှာရှိပါတယ်ဟုတ်ကဲ့ကျွန်တော်နောက်ဆုံးအနေနဲ့ရတော့ပေါ့เนาะကျွန်တော်တို့ဆရာလူမြင့်ကျော်တုံးတက်ထားတဲ့ဗီဒီယိုဖိုင်လေးတစ်ချက်လောက်တော့ကြည့်လာအောင်เนาะအေးပေါ့ချပြီးရေကြီးခြင်းရောက်ဆောင်ကဘာပတ်လိမ်ပြီးတော့အခုခံတဲ့ငွေတွေကိုရီးယားတို့အိန္ဒိယတို့ကလက်ခံရရှိတယ်ဆိုတဲ့သတင်းတွေကျွန်တော်တို့ကြားသိရပါတယ်အခြားသောအခွင့်အရေးတွေကလည်းလက်ခံရရှိတယ်အဲ့တော့အဲ့ဒီလူဒန်းတဲ့စစ်ကောင်စီကိုလူဒန်းတဲ့ဆိုတဲ့ဓာတ်ပုံတွေတွေ့နေရပါတယ်အဲ့ဒီလူဒန်းမှုတွေကတော့စစ်ကောင်စီကိုအဲ့လိုလူဒန်းမှုတွေလူဒန်းတဲ့နိုင်ငံတွေနဲ့လူဒန်းမှုတွေကတော့ဒီအဲ့ဒါဟာလူသားချင်းစာနာမှုနဲ့လူ random တွေဖြစ်ပေမဲ့တခိုးလက်ကိုတော့အပ်လိုက်တာလို့ပဲကျွန်တော်တဲ့နေဆွဆွဲပြရတာ။ခင်ဗျားတို့လူ random ဟာဒုက္ခရောက်နေတဲ့ပြည်သူလူလူလက်ထဲကိုရောက်မှာ wrong ကမဟုတ်ဘူးလို့တိတိကျကျပြောရဲတယ်လို့ဒီလူ random တွေနဲ့ဒီကြတာပေါ့ဘယ်ရောက်မလဲ။ပြည်သူကိုတတ်ဖြတ်ဖို့ပြည်သူကိုဒုက္ခပေးဖို့ပြည်သူကိုရောက်မှာဖို့ဆောင်ရွက်နေတဲ့စစ်ကောင်စီအတိုင်းဝိုင်းအုပ်ချုပ်ရေးမှုလို့စေမှုယာယီမှုလို့သူ့မိသားစုလို့စစ်သားမယားလို့စစ်သားမိသားစုလို့ဒီလိုလူတွေလက်ထဲပေါ်တာဟန်ဆောင်ပန်ဆောင်နဲ့ရောက်ရှိသည်ပြီးပြည်သူလူထုကိုအကြမ်းဖက်တပ်ဖြတ်ဖို့တွယ်ဝိုင်သောနီးနဲ့သာအထောက်ကူပြုစေတဲ့အလုံးအဖြစ်စည်းတွေဖြစ်တယ်ဆိုတဲ့အကြောင်းကုညီလူနဲ့နိုင်ငံတွေကိုဒီနေရာကနေတိကျတဲ့မက်ဆေ့ပေးလိုက်နောက်တစ်ချက်ကဒီနေ့စစ်ကောင်စီကမနေ့ကဒီနေ့တော့နေပြီးတော့မှ38ဘီလီယံအလူငွေရရှိရတယ်ဆိုတဲ့အကြောင်းအခမ်းအနားနဲ့လက်ခံတယ်ဆိုတဲ့အကြောင်းမင်းအောင်လိုင်ကပစိုးဝေးစောက်ချက်ကြီးတက်ပြီးတော့လက်ခံရယူပါတယ်။ဓမြတစ်ဖွဲ့ကဟုတ်တယ်။အဲ့ဒီလက်ခံတဲ့ရရှိတဲ့အလူငွေဟာလက်သိတို့ချိန်ခေါ်ပြီးတော့မင်းလာလူနော်မလူကြီးမင်းလုပ်ငန်းကိုပိတ်မယ်ဆိုပြီးချိန်ချောက်အေးဓမြတိုက်မှုတွေပါဝင်ပြီးတော့ရန်ကုန်ရဲ့မြို့ကြီးတွေကဝင်းကြီးဌာနတွေအတီးတီးထွေရုပ်ပြည်ရေးအစရှိတဲ့ဝင်းကြီးဌာနတွေက
အစစ်စင်တော့ရက်ကွက်အုပ်ချုပ်ရေးမှုတိတရက်ဘက်ကိုစေသိမ့်တဲ့ဒီလိုမထဲလို့ရှိရင်တော့ဘာညာဒီလိုလုပ်ငန်းကိုဝိတ်ပြစ်မယ်ဆိုပြီးတော့အေးတမျှတိုက်တဲ့ပတ်စံတွေဖြစ်တယ်ဆိုတဲ့အကြောင်းအတိပေးပါတယ်ရှင်းရှင်းပြောရရင်တော့အဟူစာတွေဖြစ်ပါတယ်အခုမင်းအောင်လိုင်ကလူမြင်ကောင်းပွဲလုပ်ပြီးတော့အလူမွေတွေလက်ခံပြီးတော့ထုတ်ပြန်တယ်ပေါ့အမှန်တော့အဲ့ဒါတွေကလက်သိတ်ထိုးအေးတမျှတိုက်ထားတဲ့အပူစာတွေဖြစ်ပါတယ်ဒီမိသိပြည်သူတွေကအဲ့ဒီဟာတွေကိုစားမိနှစ်ထပ်ခွန်းအမှုလို့ထောက်ဝင်နိုင်တဲ့အတွက်ဖြစ်နိုင်ရင်ရှောင်ရှားပြီးမစားကြဘူးလေကျွန်တော်ပြောလို့ပါတယ်။သို့တော့ဒုက္ခရောက်နေတဲ့အခါကျတော့အခုညီလာတဲ့လူကြီးစီကမိသူစီကမဆိုလက်ခံမှုကိုတော့ကျွန်တော်တို့အပြစ်မတင်ရပါဘူး။ဒါပေမဲ့မင်းအောင်လိုင်ကတော့အေးတမျှတိုက်ပြီးရရှိလာတဲ့ပတ်စံတွေကိုလူမြင်ကောင်း32ဘီလီယံရရှိတယ်ဆိုတဲ့အကြောင်းထုတ်ပြန်တာကိုကျွန်တော်တို့တွေ့ရတယ်လာရှုံးအောင်ဒီလက်နဲ့ကြီးအဲဆိုရင်လေရင်ပြစ်ခတ်မှုနဲ့ပတ်သက်ပြီး MND ဘလို့တုတ်ပြန်မလဲ TNN ဘလို့တုတ်ပြန်မလဲဆိုတော့စိတ်ဝင်စားစရာကောင်းပါမင်းလေးတောင်ကြီးကိုမတိုက်ဘူးလုံးဝချက်ချင်းအပြည့်အပြည့်ငင်းငင်းကြီးဆွနေပါမယ်လို့တရုတ်ကိုတိုင်တယ်ပြီးတော့ထုတ်ပြန်လာတဲ့ကြီးညာချက်ဟာစက်ကူစုတ်ဖြစ်သွားလိမ့်မလားလို့လည်းကျွန်တော်တို့စဉ်းစားတွေးတောနေပါဒီကောင်းဆက်ကိုပြန်မပေးကြရဲအပြည့်ရပါမယ်တရုတ်ကအူဆောင်ပြီးငញ្ញရေးဆွေးနွေးပါမယ်ဆိုပြီးတော့အဲပြောဆိုထားတာတော့လာရှိုးတဲ့နောင်ချိုတွေကိုအချိန်ပေါင်းမြောက်များစွာတရဇက်လီချောင်းရဲ့ပြစ်ကတ်တိုက်ခိုက်မှုတွေကြောင့်အယတားပြည်သူတွေတေဆုံးမှုအပေါ်ကို MNDA ဟာသူ့ရဲ့အုပ်ချုပ်ထားတဲ့ TNL ဟာသူ့အုပ်ချုပ်ထားတဲ့နေပြည်တော်ကအယတားပြည်သူတွေမျက်နာကိုငဲ့ညာထောက်ထားပြီးတို့ဘအပြစ်အခက်ရက်ထားပါလေတရုတ်ကလာပြီးငញ្ញရေးဆွေးနွေးပေးပါလို့ခေါ်ထားတာတော့ဆက်လက်တိုက်ခိုက်နေတဲ့အတွက်တရုတ်ကပဲမင်းတို့ကမရတော့ဘူးတောင်ကြီးနဲ့မန္တလေးကိုဆင်းတာတိုက်လိုက်တော့လို့ပြောမလားပေါ့ဒါတွေကလည်းကျွန်တော်စဉ်းစားပြရဖြစ်ပါဆိုလိုတာကတော့အမန်ဒီတိုက်ခိုက်အနိုင်ရရှိထားတဲ့တိမ့်ပိုက်ထားတဲ့လာရှိုးရှေ့မြောက်တိုင်းစစ်ဌာနချုပ်ကြီးအပေါင်းနေလာချုံမျိုးဟိုနောက်ချုံတီဘောပုတ်ခိုက်အစရှိရရှမ်းမြောက်တစ်ခုလုံးကြဆုံးလက်လွတ်လိုက်ရတဲ့စစ်ကောင်စီဟာအညိုးရမပြေနဲ့ဆက်လက်ပြီးတော့ဘုံကျဲတိုက်ခိုက်မှုရှိနေတဲ့ဟုတ်တယ် MNDA ဟာဒီကဲ့သို့ကြေညာချက်တွေထုတ်စီကာမီစစ်မျက်နှာဖွင့်ပြီးဆက်လက်ထိုးစစ်မစင်ရင်တော့ရန်သူကိုအနာပေးနလန်ထောက်အောင်လုပ်ပြီးခမရတို့တိတ်ပိုက်အုပ်ချုပ်ထားတဲ့နေမီတွေကိုထိုးစစ်ဆင်မှုကြီးပြန်လေလုံမှာဆိုရဲအချက်ပေးတဲ့ဖြစ်ပါဒီလေကြောင်းတိုက်ခိုက်မှုတစ်ချက်နောက်ချက်အားစစ်ကောင်စီဟာလာချိုးနဲ့နောင်ချိုးဘုံကျဲမှုရဲ့ဘေးအတွက်စိုးကျိုးဖြစ်စစ်ကောင်စီဟာ MNDA TNL AA MBYPDF အစရှိတဲ့ပူပေါင်းတပ်တော်ကြီးရဲ့မန္တလေးထိုးစစ်ကြီးကိုရင်ဆိုင်ရဖို့ကျွန်တော်မြင်ရောင်းနေပါဖျောက်ဖက်စစ်တက်တောက်ခံနိုင်အောင်ပြင်တာတတ်သိရှိစက်ခြင်းဒီလိုပဲပြောရင်နောက်ထပ်စစ်မျက်နှာပြင်တစ်ခုဟာ MNDA DNL AA MBYPDF အပေါ်ဝင် BBLA PLA အစရှိတဲ့ရှမ်းမြောက်တခွင်လုံးရဲ့တပ်ပေါင်းကြီးရဲ့နောက်ထပ်စစ်မျက်နှာပြင်တစ်ခုဟာရှမ်းပြည်နယ်တောက်ပိုင်းနဲ့အရှေ့ပိုင်းကိုဖြစ်မလားပြည်ဦးနဲ့မန္တလေးကိုဖြစ်မလားဆိုတာဒီ giving ကိုမှမှာရေးသားကြည့်ပါ Okay ဒါတော့ဆရာလေးမကျော်ရဲ့သုံးသက်ချက်ပြီးပြီဖြစ်ပါတယ်เนาะရမ်းမဲ့ကောင်းပါတယ်အဲ့တော့ဒီ MMD ကတော့မကြခင်မှာတော့သူ့ရဲ့အဆုံးဖြတ်ချက်တွေလည်းပြန်ပြီးတွေ့ရမှာဖြစ်ပါတယ်เนาะစစ်ကောင်စီကတော့သူတို့ကကြေညာထားတဲ့အချိန်ပဲဒီလာရှုမရလို့သူတို့ကမဖြစ်တဲ့အခြေအနေရှိတယ်ဘာဖြစ်လို့လဲဆိုတော့သူတို့ lobby တွေရအောင်เนาะသူ့ရဲ့သူတို့အဖွဲ့သားတွေအော်နေတာပေါ့เนาะသူ့ရဲ့နောက်လိုက်တွေ lobby တွေအများကြီးအော်နေလာရှုမရလို့မဖြစ်ဘူးဆိုတဲ့အကြောင်းလည်းအော်နေတော့သူတို့ကတော့မရရအောင်တော့တိုက်မှာဖြစ်ပါတယ်เนาะအဲ့တော့ MMD အနေနဲ့လည်းလာရှုကိုပြန်ပေးဖို့ကတော့သူတို့တို့အဆင်ပြေမှာမဟုတ်ပါဘူးเนาะပြေးလိုက်တယ်ဆိုရင်မိအေးနှခါနာပေါ့နော်နှခါနာရဲ့ပြုံမို့သူတို့ရဲ့ရာဇဝင်မှာတော်တော်ကြီးကိုရိုင်းသောမှာဖြစ်ပါတယ်နော်အဲ့တော့ဒီရဲ့အခင်းလေးအခင်းချင်းလေးတွေပါပေါ့နော်အာပို့ပြီးတော့စိတ်ဝင်စားစရာလည်းကောင်းလာတယ်ထပ်ပြီးတော့ MMDA ကအခုအချိန်မှာပေါ့နော်သူတို့ကကြေညာထားပေမဲ့လည်းဒါကိုရုတ်တရက်ရုတ်သိမ်းပြီးမှခုနဆရာလေးမျက်ကြော်ပြောသလိုပေါ့နော်ပြည်ဦးလေးနဲ့မန်းလေးကိုတိုက်ခိုက်လာတယ်ဆိုရင်တော့ပွဲရတော်တော်လေးကြီးကောင်းမှလို့ပြောရင်းနေပေါ့နော်ဗီဒီယိုလေးကဒီလောက်ပါပဲဟုတ်ကဲ့အစားဆုံးကြည့်ပေးတဲ့သူအမိဘမိသူအားလုံးကိုသူပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲမိစ္ဆာမဲအောင်လာရဲ့စစ်ကပ်ပေးရေးပေးမုံတိုင်းပေးဘေးအန္တရာယ်အပေါင်းမှာကင်းလွတ်ကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ